အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာကြီးရန်နိုင်ထွန်းရဲ့ခုနှစ်သားသမီးများအတွက်တပတ်စာပို့တော်ပေးရင်ဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ16ရက်3လမှ31ရက်3လအထိတပတ်စာနှစ်ပတ်စာတဲတော်ပေးရင်ဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာ like share လေးလည်းလုပ်ပေးသွားဖို့မမေ့ပါနဲ့နော်ကဲခုဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့နှစ်ပတ်တာတဲတော်ပင်ရဲ့ဟောစင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ဘုဒ္ဓသမီးများအတွက်ဆရာကြီးရန်နိုင်ထွန်းရဲ့ဟောစင်းကြီးပဲဖြစ်ပါတယ်ခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးလို့တဲ့နည်းနံလေးတစ်ခုကတော့ဘုဒ္ဓဟူသားသမီးများကန်ချာမှာကန်စားတာဟော့စတယ်လေးကိုဆွေးနွေးဟောပြောပေးပေးမယ့်အစီအစဉ်လေးဖြစ်ပါတယ်မင်္ဂလာပါဘုဒ္ဓဟူသားသမီးများကန်ချာမှာကန်စားတာမတ်လ16ရက်ကနေမတ်လ31ရက်တနင်္ဂနွေကျော်မေမိတ္တရာသီဥပြောင်းတဲ့အခိုက်မှာရွှေဝင်ရွှေထွက်ဝေဝင်ငွေထွက်လူမှုပြဿနာကြုံတွေ့ရတတ်တယ်မမျော်လင့်ဘဲနဲ့ရွှေထွက်တာလူထွက်တာစကားများရံဖြစ်ရတာအိမ်နောင်ရေးအိမ်တွင်းရေးမတားရတာလိန်ခွဲမရခွဲဖြစ်တာလမ်းခွဲစကားပြောတာအိမ်ပေါ်ကဆင်းသွားတာတွေမမျော်လင့်ဘဲကြုံတွေ့ရတတ်တယ်ကျော်စီကျော်ညက်အခိုက်အတန်းလို့စားနေတဲ့ပြောရပါလိမ့်မယ်အန်တရဲ့ကြီးမားပါတယ်ဂယူးဆိုင်ပေးရပါတယ်တရီထားရပါတယ်ဂယူးဆိုင်ပေးပါလို့စားမေတ္တာရက်ခပြားစေအဆုတ်လေထိုးလေအောင်စီးလေဝမ်ပိုက်တို့နဲ့ပတ်သက်တဲ့ကြားမကြီးဂယူးဆိုင်ရမယ်စေုံစေခံပြားရတာအိမ်နောင်ရေးခွဲပွားတာလိန်ခွဲမရခွဲဖြစ်တာလေကြုံတွေ့ရတတ်တဲ့အခိုက်ကာလဖြစ်တယ်စကားနားယောင်မတာစကားအငင်းအကုန်ဖြစ်တဲ့ကိစ္စရက်တွေအထူးချောင်ချင်ပြုဆရာတင်ရကလည်းမြတ်တာရက်ခံရလိမ့်မယ်။နန်းနယ်လေးစားနေတဲ့စားတာဆက်ဆက်တာတကူကြီးဖရာပူမြော်ရမယ်ဖရာပူထွက်ရမယ်ကုသိုလ်ကံကောင်းမယ်။နောက်တစ်ခုကကုန်ပစ္စည်းအယောင်တွင်ချက်မယ်။ခရီးသွားလာမှုလုပ်ငန်းတွေအောင်မြင်မယ်။တည်ယူပို့ဆောင်ရေးအကန့်ခါနာတွေနဲ့စီးပွားရေးဝင်ငွေတိုးပမယ်။ရောင်းရေးဝယ်ရေးကိစ္စရက်တွေအောင်မြင်လိမ့်မယ်။အိမ်ချမ်းမြေရောင်းရေးဝယ်ရေးဝယ်စားလုပ်ငန်းစီပါလုပ်ငန်းနေနဲ့ပတ်သက်ပြီးအဆင်ပြေမယ်အကျိုးထုတ်မယ်နန်းနယ်လေးစာဆိုးနာတင်ပြတဲ့အိမ်ဆောင်ကြီးနဲ့ပတ်သက်တဲ့အခန်းကဏ္ဍလေးနောက်ရွှေထွက်ငွေထွက်ခါနာပိုင်းလေးတွေအထုကယူဆိုင်ပေးဖို့စာနေနဲ့မြတ်တာရက်ခံလို့ပါတယ်ကံကြမ္မာကံစားတာမှာဂျိုစီနက်ခတ်မကောင်းတဲ့ဘေးမကောင်းသောအန်တွေတွေမကောင်းသောကိစ္စရက်တွေမှာဘေးဆိုးရဆိုးအန်တွေဆိုးတွေကင်းစင်ဝေးသွားအောင်ဘေးရန်အခါခတဲ့အညံ့လေးတွေတင်းဝေးအောင်မလုံလားအတတွေမလုံလားအတအကြောင်းတရားတွေဘေးဆိုးရဆိုးအန်တယ်ဆိုးတွေကင်းစင်ဝဲစေချင်လို့ကလေးသူငါတော့ကိုစာရေးကိရိယာစာအုပ်ဘောပံခဲလှုပ်ပေးပါလို့စာမေတ္တာရက်ခံပြားစေစာရေးကိရိယာကလေးသူငယ်တို့ကိုမေတ္တာလက်ဆောင်ပေးပေးပါပူမာဘူးခဲရန်စာအုပ်ဖလားစာအုပ်စာရေးကိရိယာပစ္စည်းပကြီးဆွဲတဲ့ပစ္စည်းတွေလက်ဆောင်ပေးပေးပါအကျိုးထုမယ်စီးပွားကံကောင်းမယ်လုံငန်းရေးပိုင်းနဲ့ပတ်သက်ပြီးအဆင်ပြေမယ်။ကံကြမ္မာကံစားတာကံအပြောင်းလဲတွေထူးခြားဖြစ်စဉ်လေးတွေလည်းပေါက်ပေါက်လာပါလိမ့်မယ်။ကြမ္မာရေးပိုင်းလည်းနည်းနည်းလေးဂယူးဆိုင်ပေးဖို့เนาะအစုံနှလုံးတွေဂယူးပြုတ်ပေးပါ၊တတိထားပေးပါ၊ဂယူးဆိုင်ပေးပါလို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံပြားစေ။နောက်မိသားစုရေးကိစ္စရက်တွေတာဝန်ယူဆောင်ရွက်ရတတ်တယ်အေးမှာလိုအပ်တာတွေမိဘဆရာတို့ကိုဖြည့်ဆည်းပေးရတတ်တယ်။အဝေးချော့ဆက်ရေကက်တစ်တာဟလာအတုံးအဆောင်ပစ္စည်းပစ္စည်းရောအိမ်မှာဝယ်ယူပေးနိုင်မယ်ကုသိုလ်ကံထူးခြားမယ်ကုသိုလ်ကံထူးခြားတဲ့ဖြစ်စဉ်တွေကြုံတွေ့မယ်ကံချာမှာကံအပြောင်းလဲတွေပေါင်းတော့အကြောင်းတရားတွေနဲ့မကြခင်မှာလာပါအောင်မယ်တကူလနှစ်ခုအခါသမယလဲကံချာမှာကံပြောင်းလဲတွေစုံတွေ့ရအောင်မယ်နော်ဇာအနေနဲ့ကံချာမှာကံစားတာလေးကောင်းမွန်စေဖို့လုပ်ငန်းကိုင်းကိုင်းနဲ့အဆင်ပြေဖို့စာရေးကိရိယာမတ်လ16ရက်မှမတ်လ31ရက်အတွင်းမှာမိမိမွေးနေ့တော်ဗုဒ္ဓဟူးနေ့တနေ့တော်တရက်တော်နေရကလေးမှာမပြတ်မခွက်ပေးလို့ချင်းအဖြစ်ဘေးရန်အခါခတ်သိင်ကင်းဝေးပါစေဗုဒ္ဓဟူသားသမီးများခင်ဗျာလူရင်းစံတာများတလုံးတဝပြေဆုံးပါစေပြေဝနိုင်ကြပါစေလို့စုံမကောင်စုတောင်းဆရာလေးနဲ့မေတ္တာပို့တာအပ်ပါတယ်မင်္ဂလာပါဆရာရဲ့ဒီနှစ်ပတ်တာကာလကံကြမ္မာကံစားတာဟော့စတယ်လေးကိုကြီးစုအားပေးနေတဲ့ဆရာရဲ့ဖေးလေးမအပရိသတ်များထမင်းရှင်များခုနှစ်သားသမီးများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နဲ့လိုင်းရှက်ပြီးတဲ့မိတ်ဆွေများကိုလည်းအထူးကျေးဇူးတင်တာပေါ့ဗျာเนาะမိမိနဲ့တကွ
ဆွေမျိုးသားချင်းညီကုံမနမများအနေနဲ့အရရကမိတ်ဆွေများပြည်တွင်းပြည်ပမိတ်ဆွေများအားလုံးလည်းကြိတ်ရှုပ်ဖွင့်ရရှိတာပေါ့နော်ဆရာရဲ့ခုနကသာသမီကန်ကြမှာကန်ဆာတာဟော့စတာလေးကိုလိုင်းရန်ရှယ်ပေးသူများသတင်းမီဒီယာများဖော်ပြပေးကြသောမိတ်ဆွေများသတင်းမီဒီယာများကိုလည်းဒီနေရာကနေအထုကျေးဇူးတင်ချေကြောင်းကိုလည်းထမံပြောကြပါစေနော်ကျေးဇူးတင်ပါတယ်မိတ်ဆွေများအားလုံးနော်အပရိသတ်တွေပေါ့နော်ကျေးဇူးတင်ပါတယ်